ကျေးဇူးတော်ရှင်အေကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိပ်တာဓမ္မယုံကြည်ပေါ်တွင်ဆယ့်ရှိရက်ဆယ့်နှစ်လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကံပေါ်တွင်တဏှာအုပ်ချုပ်နေပုံတရားတော်မရေရေလာရတယ်လေလို့သူများကမဲလို့ရှိရင်ဖြင့်ဓမ္မတွေကဖြေဖို့ရတာတဏှာပုလေရာရောက်ပါတယ်ဖျာလို့အဖြေပေးကြတယ်နော်ဘုပုလေရာရောက်ပါလို့တဏှာပုလေရာဘာကြောင့်ဒီလိုတွေကကံကောင်းလို့လူဖြစ်လာတာပဲကံပေါ်တာမဟုတ်ဘူးလားလို့ငဲလို့ရှင်တရားကျွဲတော့ကဒီလိုမယူနဲ့နော်ကံပေါ်မှာတဏှာအုပ်ချုပ်နေတယ်လို့မှတ်ပါကံပေါ်မှာတဏှာပုလေရာအဲ့တဏှာဥပါဒံကံဆိုတော့တရားကျွဲတော့ဒီကြီးသားမှန်ပါပါကံပေါ်ကလူအုပ်ချုပ်နေတဏှာပုလေရာတဏှာဥုံနေတော့တဏှာညွှန်ညွှန်ရာကိုကံကရွက်ဆောင်ပေးရအဲ့ဒါလေးသေးချာသေးတယ်မှာအရင်ဘယ်လိုကြားကြလဲဆိုတာပေါ်တာပေါ်ပါဗျာဘယ်လိုကအရင်ကြားတဏှာပါဗျာပေါ်တာဖြင့်ဒကာဓမ္မတို့တဏှာကလည်းညွှန်ညွှန်ရာကိုဥပါဒံကဆွဲလန်းကံကအရောက်ဖို့မှန်ပါဗျာဆိုတော့အိမ်ဆောင်ခိုင်းတဲ့လက်သမားလို့ပဲမှတ်လိုက်စမ်းအဲ့ရှင်ကလည်းညွှန်ညွှန်ရာကိုဟုတ်လားကံလသမားကဆောက်ပြရပါဗျာကံလသမားကဆောက်ပြတော့လသမားကြောင့်အိမ်ဖြစ်သလားတဲ့တဏှာတည်းတော့အိမ်ပိုင်ရှင်စီမံရာကိုလသမားကလက်ရသလားဆိုတာပေါ်လာပေါ်လာပါဗျာပေါ်လာသေးပေါ်လာပါဗျာအဲဘယ်လိုစီမံတာပါလဲတဏှာလည်းညွှန်ညွှန်ရာကိုဥပါဒံဆိုတော့လည်းသူ့ပါပဲ။မှန်ပါဗျာ။အဲသူတို့စီမံရာကိုကံကနေလိုက်ဆုပ်ရတော့ခုခန္ဓာကြီးဖြစ်လာတာတော့ဖြင့်ကံကဆောက်သမားတာဟုတ်ပါတယ်တဲ့။ကံပိုင်ရှင်ကဘယ်လိုလုံးလို့မဲတော့လက်သမားသိပေးနေတာကတဏှာကပေး။မှန်ပါဗျာ။တဏှာကပေးဒီကလာနေတော့ဘုန်းကြီးတရားဓမ္မတွေကတဏှာမျိုးရာကိုမျိုးရတယ်လို့မှတ်ပါကံလို့ကျင်တယ်ကံလို့ရှင်တယ်လို့ပြောလို့ရကြလားတဏှာလောဘကမျိုးရာကိုလိုက်ပြီးကံကလောရသလားဆိုတာကဲခိုက်ကြည့်တာပေါ့ဟာတဏှာမျိုးရာကညွှန်းချင်ရာကိုဘုံဘတ်တော်ကိုကံကလုတ်ပြရဒါဖြင့်တဏှာရဲ့မျိုးလာကြတဏှာရဲ့မျိုးပြီးကြရတယ်ဓမ္မတွေလာကြတယ်ဆိုတာသိချာသိချာပါဘုရားကောင်းပြီဒါဖြင့်တဏှာရဲ့မျိုးလာရဲ့လူခန္ဓာကိုယ်ထဲမှာဖြင့်ခန္ဓာကိုယ်ကြီးရဲ့လူပြေရောက်လာကြပါဘုရားကံကစီမံလိုက်တယ်လို့ဆိုတာကအရင်မကြဘူးအရင်ကြကြဖြေသေးတယ်လို့မှတ်ပါဘုရားကံကစီမံတယ်ဆိုရင်တော့လေကံပေါ်မှာဥပါဒံတွေတဏှာတွေကအုပ်ချုပ်နေပါဘုရားဘုရားဒါကြင်တဏှာဥပါဒံကံသဘောပါအဲ့ဒါကဓမ္မရေတဏှာမျိုးလိုက်တယ်နဲ့မျိုးပြီတကလာလူပြေရောက်တယ်လူပြေရောက်လာကြတဲ့ခါကျတော့ဓမ္မတွေကဘယ်လိုပြောလို့မလဲလို့မေးတဲ့ခါကျဒီဘုရားရောက်တဲ့ခန္ဓာကြီးပဲခင်းနေကြခန္ဓာငါးပါးကြီးပဲခင်းနေကြပါဘုရားအမိဟာသာသမီခင်ပွန်ရန်ရှင်မင်းလည်းကမင်းကြီးပါဒါရီရောခင်းနေကြပါဗျာခင်းနေကြတာဒီဘောကြတော့လေမျောသမားတွေကလို့ဆိုရင်ချွေးမိချွေးရချွေးပြန်မျောသမားတွေကလို့ဆိုရင်ဘယ်လိုဆိုကြဆွဲပြန်တော့လေသူတို့ဆွဲရတွေကတဏှာကြီးကမျောလို့ခန္ဓာကြီးကမျောလာတယ်မှန်ပါပါဗျာမြောရဲ့ဇမဒီဘောမှာတဏှာရနေဥပါဒံဆိုပြီးကာလဒီဘောမှာပေါ်တဲ့တဏှာကလေဥပါဒံဖြစ်နေသူကြီးထွားပြီးလာပြန်တော့တရားဓမ္မတွေမှာပုဂ္ဂိုလ်ခန္ဓာငါးပါးကြီးကိုလည်းဆွဲပြန်မှန်ပါပါဆွဲပြန်တယ်ဆိုတာခင်းတာမှန်ပါပါဆွဲပြန်တယ်ဆိုတာခင်းတာပါပါသ
သာဝတိမြေရေရှင်မျိုးတွေကိုဆွဲပြန်တယ်ဆိုတာရှင်းပါပါဗျာဥပါဒဏ်နဲ့ဆွဲလန်းလိုက်တာမှန်ပါပါဗျာသင်ပြီးဆွဲလန်းလိုက်မှန်ပါပါဗျာလည်းငကယ်ကျိုးတော့အခုဘယ်လိုများနေကြတော့လို့ငေးတဲ့အခါကျတဏှာရင်းမျိုးလိုက်လူဘုံဘဝရောက်လာတဲ့အခါဆွဲမိဆွဲရဆွဲနေတယ်ဖရာလို့ဖြေမှန်ပါပါဗျာဘယ်လိုမှတ်ကြမှန်ပါပါဗျာဆွဲမိဆွဲရဆွဲနေတယ်လူဒဂရမတွေကမှတ်ပါမှန်ပါဗျာတို့တော့ဒဂရမတွေကခိုင်းကြဆွဲကြလားမခိုင်းကြဆွဲကြလားဆိုတာလည်းသူတို့ကမသိဘူးမသိပါဘူးဗျာရောက်တဲ့နေရာမှာဗာလိမွေလာသာခင်လိုက်ကိုခန္ဓာကိုခင်လိုက်သမီးလေးမွေလာသမီးလေးခင်လိုက်ဆွဲလမ်းလိုက်ဒါကလည်းဒဂရကျော်တို့အသက်တန်းကြီးကြီးပါဘူးဗျာဗာလိကြီးကလည်းဆုံးပြီးဆွဲရဆွဲပြီးကြီးလာတာလေမှန်ပါဗျာမျောလာတာကတဏှာရဲ့မျောတာ။တဏှာရဲ့မျောလိုက်တော့ဥပါုံရေဒီဘဝဆုံးပြီဆွဲဆွဲပြန်ပြီ။သူတို့ဆွဲတာတွေရှောက်ပြီးဒီကာလကြည့်လိုက်ပြန်တော့လေ။မိမိခန္ဓာဆွဲလေကာဏသဘေနဲ့တူတဲ့အနိစ္စတရား။သူတို့ဘဝခန္ဓာတွေဆွဲလိုက်ပြန်တော့ဒါလေးရှိလို့ဒါလေးအကူရတယ်ဆိုတော့လည်းကံနာစစ်တယ်သမီးလေးရှိလို့သမီးလေးအကူရတယ်ကံနာစစ်တယ်ဘာပုဂ္ဂိုလ်ကိုအကူပါတယ်ဆိုရင်ကံနာစစ်ပါဘာဟာဘာမဆွဲတယ်လွယ်ကုန်မနာပါဘူးဗျာဒါကြောင့်ပဲနဲ့ဖြစ်နေပါဘူးဗျာအဲ့ဒါဒကာရမတွေမှာအခုအိမ်မှန်နေတဲ့အခါကျတော့သမီးဆွဲဆွဲနေပါပါဘူကျုပ်တာမှာပဲဒီဘာမှမပူကြနဲ့မှန်ပါပါသူကဒီဆွဲတယ်မှန်ပါပါဟိုးသမီးလေးတွေကလေးရထောက်ခံရပြီအင်းဆွဲမဆွဲဆွဲရပါပါမဆွဲကြဘူးမှန်ပါပါအင်းဒကာရမတွေမျောလာတဲ့အထဲမှာဆွဲမဆွဲဆွဲပြန်မှန်ပါပါမျောလာတဲ့အထဲမှာဆွဲမဆွဲပါပါဒါကြွယ်ခက်ကုန်ပြီ။ပြပါပါဆွဲတဲ့သဘင်တွေကလည်းသက္ကန္တ၅ပါးလည်းအနိစ္စ၊မိက္ခန္တ၅ပါးလည်းအနိစ္စ။မိမိကံကမိမိအားကိုပြန်တော့လေ။အနိစ္စပါဗျာ။မိစ္ဆေရင်္ဂရေအားကိုလည်းပြန်တော့လေ။အနိစ္စပါဗျာ။ဘုရားအောင်ဆွဲမိဆွဲဆွဲပြန်တော့လေ။ခိုင်းကြဆွဲမိမခိုင်းကြဆွဲမိ။ဒါရမကြည့်ဒီဆွဲမိဆွဲဆွဲတာ။ပြပါပါဗျာ။အဲ့တော့ဒီဓမ္မရှင်ဆွဲမိဆွဲရကိုမိကိုရအားထားမိအားထားရကိုဆွဲလိုက်ပြန်တော့လေအနိစ္စတွေပဲဆွဲမိမှန်ပါပါဘုရားအနိစ္စတွေဆွဲမိရောဘုရားဓမ္မတွေကဟောငါတို့ဒီကားလို့ရှင်အဆွဲလွဲဖို့လို့လည်းမသိဘူးမသိပါဘူးဘုရားပြုတ်ကြတော့မှသတ်သေးသွားလို့ဒီနည်းသေးသွားလို့ကိုခန္ဓာကနေရာမကျလို့ကြာမှာကိုယူနေပြီမှန်ပါပါဘုရားဘုရားဘုရားကိုယူနေပါဘုရားကိုယ်ဆွဲကငါဒရိမချမ်းမိမှန်ပါပါဘုရားကိုယ်ဆွဲကငါဒါလေကံကသစ်ပင်လေးရေစားကြလို့အမြစ်တော်မှတဲလေးနဲ့နေတာအရွက်တွေကတော့ရေထဲကျနေတာကိုင်းတဲ့ပြီးကလာနော်ကိုင်းတွေကတော့ရေထဲကိုင်းကြပြီးကိုယ်ဆွဲလိုက်တာမဆွဲခင်ကစဉ်းစားမိပါသလားတဲ့ဆွဲပြီးကလာအော်ပြုတ်ကျမှာပဲငိုချင်းချသလားဆိုတာကဲခတ်ပါဒါပြန်ဒကာရမတွေအာဟုပြုတ်လို့ငိုချင်းချရတဲ့ဘဝတွေလေဒကာကျော်မနေပါဘူးနေပါရဲ့ပါဗျာဆက်ပါကြည့်ကြရတော့ဦးတပည့်တွေကမျောသမားဆိုတော့ဗျာဆွဲမိဆွဲရဆွဲရတာအာဟုရှာရတာပဲနာပါဗျာရှာပြန်တော့လည်းကံတာသစ္စာနဲ့ဒီအနိစ္စခန္ဓာဒုက္ခခန္ဓာအနတ္တခန္ဓာတွေဥပအောင်ဆွဲမိပြန်တယ်နာပါဗျာဆွဲရကကျုပ်တော်ဗျာဒီမိတ်ဆွေတယောက်ပြက်သွားတဲ့အခါကျုပ်အားကြီးအားငယ်တယ်မှန်ပါပါဒီကောင်းရချေချေလေးတွေနဲ့သူကရှေ့ဆောင်ပြီးကျွတ်လို့လောက်ကင်ပြီးဒီကာလနေတာဒါကအခုဒီလိုပဲချွင်းရဲ့ရှိသွားပြန်တော့ကျွတ်တော့သေးကျင်တာပဲဆိုပြီးနေကျင်ကြကြပါပါဟာဘာကြောင့်လုံးလို့ဆိုတော့ဒကာဓမ္မတွေရေမျောလာတဏှာရဲ့ရမမျောလာတဲ့ပုဂ္ဂိုလ်ဆွဲမိဆွဲရဆွဲလို့ငိုချင်းချတာမှန်ပါပါဘယ်လိုဆိုရလဲ ဘာလို့ဒီလိုစိတ်မကောင်းခဲ့တာဘယ်နှစ်ယောက်လောက်ရှိပြီ။ဟို
ဆိုကြ။နံသာမရတဲ့အမျိုးဆိုလို့ရ
ကြည့်လေကလည်းမှလည်းခင်ရတဲ့ခုကလေးလေးရေမွေးတာပါလို့ဦးကြည့်တော့ချေပြီမိမှန်ပါဗျာသူတို့ပဲအကူရမှာမှန်ပါဗျာသူတို့ပဲအကူရမှာမှန်ပါဗျာသူပြေကလည်းကြည့်တော့ပြောင်းပြီးဆွဲတယ်အရင်ဆွဲတာနေနေမြက်ကတွေ့ခဲ့တာမကြည့်ညာသေးကလည်းနောက်နေနေမြက်ခွေရလောက်အောင်မှန်ပါဗျာဟာဘာဖြစ်တာတုန်းတကကြီးကပြောစမ်းအောင် ဒီကလည်းဘာဖြစ်လဲဟောမယ်မင်းနဲ့တော့နရီကုတ်ဆိုပြီးခရရခေါ်ပါတယ်နရီကုတ်ဆိုပြီးခေါ်ပါတယ်နရီကုတ်ဆိုတာကခရရခင်ကုရမေကြီးကမိုင်မောင်းများစွာကရေတွေမျောရေတွေကစီးလာတော့ရေကြီးကလည်းတန်မာပြီနဲ့အဲ့ဒီရေများလာတဲ့ပုဂ္ဂိုလ်ကကန္နာသစ်ပင်တွေဆွဲလိုက်တော့ကွာကန္နာသစ်ပင်ဆိုတာကရေဆွဲထားလို့ဥပအောင်ခိုင်နေလို့ရှိရဲ့ အဲ့ဒါကြီးကဘုံမတက်ချင်တာအတင်းဆွဲအတင်းဆွဲမြေရင်ခဲပါပြုတ်ပြီးဆွဲလို့ကိုပြန်ကြပြန်ရောက်ရန်ရောဒကာဓမ္မတွေစဉ်းစားကြည့်မဆွဲရနေလို့မျောနေရတာကမြေရင်ခဲအပိသက်တာသေးတယ်ဆွဲလိုက်တဲ့အတွက်ဒီကနေ့ကဘာလာမင်းဒကာကြီးမြုပ်ချင်လို့ဆွဲတာမြောလာတာမကျေနပ်တာနဲ့မြုပ်ချင်တာဒါကြောင့်တောင်းဝေကမရဘူးဆိုတော့ဘုံမတော့ဖြစ်တယ်ရပါပါဘုရား ဘာအကိုရမှာလဲလို့မေးတော့တပည့်တွေကလည်းသိပဲကြီးကုန်ပြီဗျ။အဲရှိရင်ဝေလေးအကိုကမှာငွေအကိုရန်တော့ဆွေးရသိဘူး။ပြုတ်ကြတယ်မင်း။အဲရောင်းဝေလေးအကိုရန်တော့ဈေးကမကောင်း။မှန်ပါဗျာ။ငွေကြေးပြုတ်ကြတယ်မင်း။ပြုတ်ကြပါဗျာ။ တော့ကြာကြာဒါပြန်မြို့ထဲမှာမျက်စိမကောင်းမျက်နာမကောင်းဖြစ်နေကြတာလေဘာတော့မေးလို့ရှင်ဥပါဝင်အဖြစ်မှန်တစ်ခုတည်းပဲမှန်ပါဗျာပြုတ်ကြနေလို့ရှင်မလားဘာဖြစ်နေကြလဲရင်ကဒီလူကြီးအကုန်လားဒီလူကြီးအဆင်းမပြေပြန်ဘူးခင်ဗျာအဆင်းပြေတာတကယ်ကြီးကဘာလို့ပြန်ပြောင်းဆွဲတာပြောင်းဆွဲတာလည်းအဲ့ဒါကအဆင်းမပြေတာဆုံးမှာပါ ဒါပြန်ရေရမို့လို့အားမရလို့ပြောင်းပြောင်းဆွဲနေတာလားမေးမှန်ပါဗျာအားမရလို့ဘုရားအားမရလို့ပြောင်းပြောင်းဆွဲဒီလိုရရရင်းလေကောမေဘုရားကလည်းပြုတ်ကြကုန်ပြီမိတ်ဆွေတင်ကတရားကုတ်ကလည်းပြုတ်ကြကုန်ပြီဒီလိုဒီကျိုးရည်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 ရ
ไม่ใช่ครับไม่ใช่ครับถ้าบาปิลงตรุไม่ใช่มาจอกเปี้ยงเปี้ยงไม่จะได้ไม่เปี้ยงจะได้กันงูยาวนี่ไล่ชาท้าเลยอุปาเด็กก็จะยาวยาวครับตะบอกป่าจะครับครับแล้วก็ดีกว่าที่มูยาวเนี่ยสวยจริงแล้วเบญญะไข่เนาะเบญญะเบญญะไม่ไข่เลยสิเพียงกว่า
မခိုင်မှန်းသေးတဲ့ညာနဲ့နေလိုက်ဖို့သိပါမှန်ပါမခိုင်မှန်းသေးတဲ့ညာပေါ်လာလို့ရှိရင်တော့အနတ္တညာပေါက်မှန်ပါမခိုင်မှန်းသေးတာကိုသိလာလို့ရှိရင်မှန်ပါအဲ့တော့ဥရောအနတ္တညာကမပေါက်ဘူးအတ္တညာကကြီးဆွဲနေတာမှန်ပါရင်းမိလားဥကဆွဲနေဆွဲနေတော့ဥဘောပြည့်ပြဆွဲတယ်လူပေါ်မှာဘတ်တော်ရဲ့ပြစ်ကြမှန်ပါဗျာသူကဒါဆွဲမှန်ပါဗျာဒါဆိုတော့သူလည်းကလည်းလွတ်ပြစ်ကလားတဲ့ဒီတိုင်းပဲခါလားဒီတိုင်းပဲဒီတိုင်းကတော့မြေရင်ကပြစ်ပြပြစ်ပါဗျာသဘောကျအဲ့ဒါမဆွဲခင်ကညောသမညောသမဆွဲလိုက်တော့ညောသမဟာသွားသဘောတကားကျွေးမှန်ပါဗျာမဆွဲခင်တော့ကညောသမဆွဲမိရောညောသမကလေးရောဘာသာကြိုက်တယ်။ဟောဒီလိုမညာရခင်ဗျားတို့မရဘူးတပွဲလုံးမရဘူး။မရဘူးမရဘူး။ရိပ်ပြီးကြလား။အမလေးတရားဓမ္မတွေမစိုးရနေနိုင်ကြ။နေနိုင်ပါဘူးခင်ဗျား။ဒီကြတဲ့ပုဂ္ဂိုလ်လဲအဲမင်းကပဲအခုနေတယ်။ဟုတ်ပါဘူး။ဆွဲထားတာပဲ။မှန်ပါဘူး။အင်းတို့ကြတဲ့ပုဂ္ဂိုလ်လဲကြားရလို့ပဲရှင်ကမှသာဒီအခုနေတယ်။မှန်ပါဘူး။ဘာဖြစ်ကြတာလဲ။မနိုင်ပါဘူးခင်ဗျား။ဘာသာကရူပပြည့်ကြအောင်လို့ရူပပြည့်ကြအောင်အသက်ရှိတဲ့လူပေါ်မှာပြည့်ကြအောင်အသက်တူတဲ့လူငယ်ငယ်ကြီးဟာအသက်ရှိတဲ့လူပေါ်မှာပြည့်ကြအောင်ပြည့်ကြတော့တရားဓမ္မတို့ဆွဲတဲ့ပုဂ္ဂိုလ်နိုင်မရှိသဘောပါကြအဲ့ဒါတဏှာမျိုးကြပြီးဥပါဒဏ်ကဆွဲလိုက်တော့ပြီးတော့မြေကြီးမြင့်ကပြည်ပြီးငိုဝဲဆင်ပြီးတန်းတော့ပဲဆုံးပိန်လိန်ချောက်ပြီးတကယ်လားမြေကြီးသိလို့ပြေတော့သူ့အောင်တို့ကကံမကောင်းရှာဘူးမှန်ပါဗျာဘယ်ဟုတ်နေသူ့ဟာသူအစွဲလွဲလို့မြေကြီးသိတယ်ဥစ္စာမှန်ပါဗျာကံမကောင်းတာမဟုတ်ပါဘူးမှန်ပါဗျာရင်းနေကြတာခင်ဗျားတို့ကနေရာတိုင်းကံမဲမှန်ပါဗျာတကယ်ကြီးဆိုးလို့ပြုတ်ကြတယ်လူတွေအများကြီးတွေ့ရတယ်။ရုပ်ကြတဲ့အခါကသူတွေကလို့ဆိုလို့ရှိရင်ဒီမြုပ်တဲ့လာသူလိုက်တဲ့အခါကျတော့ငါတို့တော့ဘေးကနေပြီးဒီကလာကံမကောင်းချဘူး။မှန်ပါဗျာ။ဒါကြောင့်သူသေးသွားချာ။မှန်ပါဗျာ။ဟုတ်ကြလား။မှန်ပါဗျာ။သူဆွဲလို့လေနေရင်ပြီးပြီးမြုပ်။မှန်ပါဗျာ။သူဆွဲလို့လား။မှန်ပါဗျာ။အဲ့ဒါတကယ်ကျေလို့လည်းလူကြီးလုပ်ပြီးဆုံးကြတဲ့ချာဥပအောင်တို့ကလည်းလူကြီးလုပ်ပြီးတော့ကံမကောင်းချဘူးကွာ။မှန်ပါပါဘုရားဥပ္ပါဒ်တွေးတတ်မအောင်သေးရဟုတ်ကဲ့လားမှန်ပါပါတကယ်ကြိုးလည်းတွေးဦးများမဟုတ်ပါဘူးမဟုတ်ပါဘူးဥပ္ပါဒ်ကဒီရေပြောတာလေမြေတော်ကလည်းတကယ်လက်ရည်ဒီအာဟုပြီးဆွဲလိုက်တဲ့ဖြစ်ချင်းမှန်ပါဘုရားဘုရားကမကြည့်ကြနိုင်မယ်လို့ဘုရားသင်္ချာတိကပါလားဒကာဓမ္မကိုအာဟုရာဟူသည်အိဋ္ဌခန္ဓာကိုဒုက္ခခန္ဓာကိုအနတ္တခန္ဓာကိုပြုတ်ကြည့်ကြမှန်ပါဘုရားဒုက္ခဒုက္ခအနတ္တဆိုတော့ပြုတ်ကြတာဆိုမှန်ပါဘုရားရင်းနေပြီလားရင်းပါဘုရားဒီလိုပြောရင်လည်းမထင်ဘူးပြောချင်ပြောပါဘုရားဘုရားရဲ့ဒီတပည့်ဟာအမြဲလည်းမရှိပါဘူးရေစားတာလေမှန်ပါဘုရားဟုတ်လားမှန်ပါဘုရားဒါဘုရားဓမ္မဆွဲတော့မဟုတ်တော့ပြုတ်မှကြပါမယ်ဒါကတော့ကဲအတင်းအာရမဆိုရင်ဒီကအိဋ္ဌခန္ဓာကိုယ်လေမှန်ပါပါဘုရားအမေခန္ဓာကိုယ်ကအိဋ္ဌခန္ဓာအခေခန္ဓာကိုယ်အိဋ္ဌခန္ဓာအမေကမ္မန္တခန္ဓာကိုယ်အိဋ္ဌခန္ဓာပါဘုရားဒီလိုပြန်ကြည့်ဘူးအာဟုရရင်နေရတယ်မဟုတ်ဘူးလို့များကြွားလိုက်ပြီကြွားပါဘုရားတပင်တွေအများကြီးပြုတ်ကြပါတယ်လို့တော့မပါဘူးဘုရားဘယ်နဲ့ဖြစ်ကြတာလဲမပြောရပါဘူးဗျာဒီတွေကတော့ပြန်ပေါ်ပြောမှရိပ်ပြီးရမေးရှိတယ်ဒီမျိုးရရတယ်မှာတကယ်ကျေရှောက်ကြည့်ရမှာဗျဟိုရင်သိမကောင်းဒီရင်သိမကောင်းလေဘာဖြစ်နေရောအာဟုတုတ္တံဖြစ်ရဒီဘောင်ဖတ်ကြည့်ကြပါဘာတွေဖြစ်ရအာဟုတုတ္တံဘုရားအာဟုရတာကခန္ဓာသစ္စာမှာဟုတ်ကဲ့လားဟုတ်ပါဘူးဟိုဇာတုကံတကယ်ဓမ္မတွေကခိုင်နေနေတဲ့သင်္ဒိဋ္ဌာလတကယ်ကျေအာဟုတော့ဟိုဥပါဒဏ်နဲ့ဆွဲချတယ်ဆွဲချက်မြင်နဲ့ဆွဲလမ်းပြီးကင်ထားတာကိုဥပါဒဏ်ခေါ်တယ်မှန်ပါဗျာသူလက်ရောက်ကမပြောင်းနိုင်တာသူအာဟုလုံးအကြီးကျယ်ထားတာကိုဘာခေါ်ကြဥပါဒဏ်ပါဗျာဟင်ဟိုကဆွဲတာကျုပ်ကအာဟုကဆိုရတာကိုကရမ်းဆွဲတယ်ဟုတ်ပါဗျာအာဟုကရမ်းဆွဲတယ်ဒီပုဂ္ဂိုလ်ကရေနဲ့နေတယ်ရေနဲ့မြောင်းလာတယ်ဒါမျိုးလုံးကမသာမြန်ဘူးမှန်ပါဗျာသဘောကျမှန်ပါဗျာဥပါဒဏ်နဲ့ဆွဲဆွဲလိုက်ပါလေ။ကာမူပါဒဏ်လို့ခေါ်တယ်။ဒီမှာပေါ်လိုက်မယ်ဆိုတော့ကြာကြာတယ်အားလုံးပေါ်လိုက်မယ်။ကာမူပါဒဏ်နဲ့ဆွဲလိုက်တဲ့အခါကျလို့ရှိရင်
ငါသားငါဒီပဲဆိုဒိဋ္ဌိပါဒနဲ့လဲဆွဲလိုက်ဆွဲလိုက်ဒါကလည်းဒကာဓမ္မတို့အဲဒီကမှုပါဒဒိဋ္ဌိပါဒသီလဝိပါဒအတ္တဝါရုပါဒဆိုတော့ဥပါဒနဲ့ဆွဲလိုက်တဲ့အခါကျတော့ဘုဥပါဒရဲ့ဆွဲခံတဲ့ယုံဉာဏ်တွေကဖြစ်တဲ့တည်းမဟုတ်လားမှန်ပါပါဘုရားကဘာတွေပြမှန်းသိနေတာရှိတယ်ဖြစ်ပြီးပြပြမှာမှန်ပါပါနိစ္စသဘောပဲပြောမှာပြောမှာနိစ္စသဘောပြောရခွင့်ရတာဓမ္မတွေကနေကြမှန်ပါပါနိစ္စပြောလိုက်နေကြပါဘုရားဘုရားကြောင့်ဘုမို့ခင်းမှန်ပါပါဘုရားကနိစ္စဟောမှလည်းမဟုတ်ရကြမှာမှန်ပါပါဘုရားကလည်းနိစ္စဟောရင်နေကြမလို့ခွင့်ကြိုက်တာသဘောပါကြရလားဟုတ်ကြတာကအိဋ္ဌမဟုတ်လားအဲ့ဒီအိဋ္ဌတည်းဒကာဓမ္မတွေကဘယ်နဲ့ဖြစ်ကုန်လဲဟုတ်ပါဘူးဟာမောင်ဘတော်မကောင်းပါဘူးကွာအိဋ္ဌဟောမြေကြတယ်လို့ပဲဒကာဓမ္မတွေအိဋ္ဌဟောတော့ဘာလဲမကြပါနဲ့တဲ့အိဋ္ဌဟောရင်အိဋ္ဌလို့ပဲသိပြပါအိဋ္ဌဟောရင်အိဋ္ဌလို့သိလိုက်တော့မဲမဲရဲ့အိဋ္ဌပြောရင်ကိုကမကျေနပ်လို့ရှင်ဖြင့်တာမှုပါဒံကြောင့်ဖြစ်ရတယ်။ငါကရင်ကာမဂုဏ်ဆွဲရမယ်လို့တာမှုပါဒံကြောင့်ဖြစ်ရတာ။ဘာကာမရောကြောင့်ဖြစ်ရ။ရင်းနေလား။ဘာကြောင့်ဖြစ်ရ။တာမရောကာမှုပါဒံအတူတူပဲ။ဒီကသိပြီးခင်ထားလို့ရှင်ဖြင့်ဒီလိုဖြစ်လိမ့်မယ်မခင်ဘူးလို့ခင်ဗျားတို့ဘယ်တော့မှမသုံးနဲ့။မသုံးနဲ့။ခင်ဗျားတို့အားကိုးတဲ့ခန္ဓာရယာအနိစ္စတရားဒုက္ခတရားအနတ္တတရားတွေကြွားပြီးတခါကျွားခိုင်ဖို့မြဲပါဆိုပြီးဒီနေ့နေတဲ့ပုဂ္ဂိုလ်ကသွားမဆွဲနဲ့ဗျာရှင်းရသိပါဗျာဆွဲလိုက်ရင်ဘာဖြစ်မှန်းသိပါဗျာရုပ်ကြမှာမဟုတ်လားရုပ်ကြတဲ့တခါကျတဲ့လူတွေကနောက်ကတခါဓမ္မတွေကဒီလိုဖြစ်နေမယ်ကျုပ်နည်းနည်းမှမဖြစ်ဘူးမှန်ပါဗျာရောကံကပဲအိဋ္ဌတရားတွေလဲဆွဲလိုက်ပြီဒီလိုဖြစ်လိမ့်မယ်လို့မထင်ဘူးတဲ့။ဘာလို့ဖြစ်တာမျိုးပဲလို့ပြောပြန်တော့လဲမသာဧကမကောင်းတာနဲ့မကျေနပ်ဘူး။ဘာလို့ဖြစ်လဲဘာဖြစ်သေးဖို့ပေါ်လို့တခါကျဟောရဲလား။မဟုတ်ရဲ့ပါဘူး။မသာရင်မလဲ။မဟုတ်ရဲ့။မဟုတ်ရဲ့လို့ကဒုလည်းဒီလိုဖြစ်လိမ့်မယ်မထင်ဘူးပြောရတာမယ်။မပြောဘူးလား။ပြောပါဗျာ။အမလေးဧကနမကလည်းဒိဋ္ဌိ။ဒိဋ္ဌိ။ဒိဋ္ဌိပါလား။ဟုတ်ကဲ့ဒီငွေလင်းလန့်တယ်လို့ပြောလဲ။ဒိဋ္ဌိပါဒနာအားဖြင့်အရှင်မဟာဗျာဥပါဘာရမီဒိဋ္ဌိပါဒံဗျာကာမုပါဒံဗျာရိမ့်နေကြဗလားဒါနဲ့ပဲကဲ့ဘယ်မှာသွားကြည့်ကြည့်တခါကျခင်ဗျားတို့ဘာနဲ့အခန့်တယ်ဆိုတာခင်ဗျားတို့ကဟိုရင်ဒီရောက်တဲ့ပုဂ္ဂိုလ်ဒီမသွားလည်းမကောင်းလို့သွားရတော့ဒီလိုဒီလိုပဲဥကျဲတက်တော့ဒီလိုဖြစ်သွားမှန်ပါဗျာကျုပ်ပြန်သေးနာလိုက်တာထပ်ပေါင်းလို့သေးနာတာတော့ပြေတော့ဟုတ်မြေဆိုင်ပြီလို့ရေးပြီလားဘာဖြစ်လို့လဲဟာတကယ်ကျတာမြေဆိုင်ပြီလို့သေးနာတယ်ပြောတာသူကကိုယ်ပေါ်ပြီးရတော့သေးရောက်နေအောင်နားနေတာဘလို့ဆိုးတယ်ဆိုတာပေါ်ပါတယ်ဟဲ့အာကိုတိုက်တယ်ဥစ္စာကိုအာမကိုပဲနဲ့အာမကိုလိုက်တာအာကိုလို့ဖြစ်ရတယ်ဒါကြရင်ဒီရိမ့်နေတရားဓမ္မတွေတရားရှိမြေဆိုင်မရှိတာတွေကံနာသစ်ပင်နဲ့တူတဲ့အိဋ္ဌခန္ဓာဒုက္ခခန္ဓာကိုယ်ကိုယ်ရဲ့အာမကိုနဲ့မှန်ပါဗျာရှင်းမလားရှင်းပါဗျာဒါသမီးမိမိခန္ဓာရောအာမကိုပါဗျာဒါတရားတော်ပြောတာနောက်တစ်ခါပြောတယ်တရားတော်ကအာမကိုလို့ရတယ်မရပါဘူးဗျာဘယ်နဲ့ကြောင့်မရပါလဲအကဲခတ်ဆံမှာမရပါဘူးဗျာခန္ဓာ၅ပါးပါလားအိဋ္ဌရာကိုလို့ရှင်အိဋ္ဌရာအိဋ္ဌရောက်မှာဥပါဝံဘယ်နဲ့တော့အိဋ္ဌရာအိဋ္ဌရာရောက်ကြခင်ဗျားတို့ကဒီလိုပြဲနေမထင်ဘူးမလုံးနဲ့မှန်ပါဗျာအိဋ္ဌရောမဆွဲနိုင်မှန်ပါဗျာမဆွဲနိုင်ရင်ပြုတ်ကြပါမယ်ပြုတ်ပါဗျာတပည့်ကြဒါရင်ညီရာစာတော့မဝင်ချုံပိန်လိန်ချောဒါကြဘာဖြစ်တာကောင်ဆိုတော့ရှင်မောင်ဘတော်တရားနဲ့ဆင်းချုပ်ပါမြေဆိုင်ပြီးအဆွဲရတာနဲ့ဘာဖြစ်လားမြေဆိုင်ပြီးခေကာလာသူ့မှာပါးစိန်နဲ့တည်သွားတယ်ဆိုတော့ပယ်လေးပါမြုပ်သွားမြေဆိုင်နဲ့တည်သွားတယ်ပယ်လေးပါမြုပ်သွားအင်းဘယ်လိုကြောင့်ပါလဲနော်အဆွဲရတဲ့ကိုယ်ပေါ်ပြီးကို
ုတ်တော်ပြီးရကိုမြုပ်မှန်ပါဗျာဓမ္မတွေရသေးချာမှတ်ပါမှန်ပါဗျာခင်ဗျားတို့မှာတဲ့ငိုတယ်ငိုတယ်ဆိုတော့စာငိုတာကအစမဟုတ်ဘူးအစွဲမှားတာကအစမှန်ပါဗျာရှင်းမလားရှင်းပါဗျာငိုတာကအစလားအစွဲမှားတာကဒါပြန်ဒကာဓမ္မတို့ဒီကရှိဒကာကျေဘယ်လိုပြတ်တော်မလို့မဆွဲကြတော့မရှိမှရှင်းရင်တော့ဆွဲဆွဲဒကာကျေပြုတ်ချက်လုံးကြလုံးလုံးကသဘေသင်္ခါရအနေစလုံးကြလုံးလုံးကလည်းဒကာနေစာတွေသွားဆွဲမပတ်တော့ကနေလို့ပြုတ်ချက်ပါလားပြုတ်ချက်ဒီလိုလိုလည်းတော့မတင်ဘူးမလားနဲ့တော့ဘာလို့ဒီကြံဒီလိုပြောနေမှာမဖြစ်မလို့မလားနဲ့ကိုဆွဲလိုက်တာကိုပြစ်တယ်မှန်ပါဗျာရှင်းမလားဘာပြစ်တင်냐ကိုဆွဲလိုက်တာပြစ်တယ်အဲ့ဒါလည်းပြစ်တင်ပြီးနောက်ခါတော့ဖြင့်တော်ဘူးကွာမှန်ပါဗျာညစ်ဆွဲပြုတ်ကြမှန်ပါဗျာဆိုပြီးရကြပြောင်းမဆွဲနဲ့ကမှန်ပါဗျာပြောင်းမဆွဲသဘောကျလားပြောင်းမဆွဲနဲ့တော့ပြောင်းဆွဲတာခင်ဗျားတို့ကမှန်ပါဗျာကြီးလေးဒေသနယ်လေးကတော်ပါသေးသူကအားကိုးရမှန်ပါဘုရားကြီးရဲ့ဒေလေးဖြစ်သွားပြီမှန်ပါအင်းအဲဒီကလည်းလိမ္မာရေးချက်ရှိမှန်ပါအမေကလည်းစကားများထောင်မှန်ပါသူကဆွဲအောင်မှန်ပါမှန်ပါပြောင်းဆွဲတာပြောင်းပြောင်းပါဘာဖြစ်ရတော့အရင်လေးကြာတာမကျေနပ်တာမှန်ပါဘာဖြစ်ချင်လို့နောက်နေကြကြတယ်လို့လောက်ကြရမည်မှန်ပါဘုရားဒါတော့ဒီလိုပြောနေတာမသိမလုံးနဲ့တော့မှန်ပါဘုရားဟုတ်ပါဦးသူကဟောမှာဗျာမှန်ပါကဲဒါပြန်အားလုံးကအရမတွေဘုရားသခင်ကိုရမေကြီးရဲ့မြေဥပမာပြပြီးကန္နာဇုတ်ပင်ရေမြောလာတဲ့ပုဂ္ဂိုလ်ကန္နာဇုတ်ပင်ဆွဲလိုက်လို့ရှိရင်ကွာတဲ့ပြုတ်ကြပြီပြုတ်တာပဲဟဲ့ဒီမှာရဲ့ပုရိသန်တော်ဝါရီဟာတဲ့ရောက်ရမှာကိလေသာကမျောလိုက်ကိလေသာညှင်းကြရတယ်ချစ်တို့ကရောက်မျောလာတယ်မျောတော့ရောက်ရမှာအမေဆွဲအဖေဆွဲဘာဖြစ်ကြတာလဲမေးတော့ယောသမားမှုမြုပ်အောင်လို့ဆွဲရပြန်နေခရနားထောင်လို့ကိုမကောင်းကောင်းနေကြရလားပါတယ်ယောသမားမြုပ်အောင်လို့ဆွဲရတယ်ဆိုတော့ဒီလိုကြည့်ရရင်တကယ်ကျေဆွဲဖြစ်ပါအောင်ဘုလားဘုသေးချာနားထောင်နော်ချက်တို့အမှားကြီးလုံးလို့ဖျားပြန်ပေးတာဘုရားဘာလို့မြင်လဲရှင်းနေတော့ကောင်းပြီတဲ့ဒကာဓမ္မတွေဟာတဲ့ကိလေသာတွေကမျောဥပါဒံကဆွဲအဲဒီဝင်တိတိကလာမြုပ်သွားတော့ကံမကောင်းကြောင့်မကင်းလို့ဖြစ်ရတာလားတဲ့ဆွဲမှလို့မြုပ်ရတာလားဒီကရှင်းမူပြောင်းဘယ်ဟာမှမဆွဲဘူးကွာဥပါဒံကနေရတာကာမနေရောတော့သဘောကျကာမနေရောတော့ကံကြီးကုန်သွားတယ်ဆိုရင်ကာမနေရောတော့နိဗ္ဗာန်ရမယ်ကံကုန်သွားတယ်ကံကုန်သွားတာဓမ္မတွေဘယ်ကြာလိလာကြရရှိသေးလဲဥပါဒံချုပ်လို့ရှင်ဥပါဝံဘာကံတော့ချုပ်ကံချုပ်လို့ရဘာခေါ်ကြနိဗ္ဗာန်ကံဒီမှာဇာတိလာတော့ကံမရှိဘူးကြာကြ။ဒါဖြင့်ဥပါဒံကိုဒီနေ့ဖရားကအဓိကထားဖို့။ရှင်းလား။ဘာကိုအဓိကထားဟောပါလဲ။ဟောရင်မောရင်ကြက်ခတ်ပါ။အဲ့ဒါဖြင့်တကကြီးတကရှိဟို။အစွဲပြန်မလို့ပါရှင်ရဲ့ဆိုတာကိုဖရားကကိုရမေကြီးကဂရိပေး။မှန်ပါဗျာ။ဆွမ်းလိုက်ခြင်းအင်းဒါနိစ္စပဲလို့ဝတ္တနာညာတင်လိုက်ရင်ဆွမ်းလိုက်ခြင်းဝတ္တနာညာရဲ့ကာကြတော့ဟိုးလေတရားဓမ္မလေကို့မှာယင်မြောဓမ္မမှာဖောင်ရတယ်ယင်မြောဓမ္မဘယ်ဖောင်ရကြုံးဆိုတော့ဖြစ်ဖြစ်ရှိလိုက်ကြမဆွဲဘူးဆိုတာဖြစ်ဖြစ်ရှိဖြစ်ဖြစ်ရှိလိုက်ကြမက်ကင်ဖောင်ရမရဘူးလားဆွဲရပြုတ်ကြပြုတ်ကြမဆွဲရမကြပါဘူးဘာကြိုက်တုံးမကြပါဘူးဟိုးတရားရတော့
မမာရရာကျွဲတို့ကနော်တရားတော်ဘုရားရှင်ဘုရင်ကြီးကတမထဘုဒ္ဓံတာကိုလဲဟောလေပြောလေသုံးပါလေတွန်းတင်လေရှိပါလေအမထံလည်းသနာလည်းကိုတော်ကြီးကိုဥပအောင်အမျိုးမျိုးတန်ကြာရှင်သည်မဟောရှာဘူးဟောရှာပါဘုရားခင်ဗျားတို့ကလည်းဘုရင်ကောက်ကြည့်လိုက်စို့ဖြစ်ပါပါဘုရားဘယ်နဲ့ဖြစ်တုံးဆိုလို့ရှိရင်ဘုရားရောက်ကြတာတော့ဘယ်သူမှမစိုးနဲ့တည်းဘုရားအိမ်ရောက်တယ်သူပဲသွားပါလေမှန်ပါပါရှုပ်ကုန်ပြီရှုပ်ပါပါဘယ်နဲ့ဘာဖြစ်ကြတာဆွဲမှာမဟုတ်ဘူးကဆွဲရလိုက်ရှာဆွဲမမှားဘူးမမှားဘူးဆွဲရရှာရင်ကြည့်ဘူးဒီနေ့ကလားဘာအိမ်ရောက်လို့ရှိရင်ဉာဏ်ဒီမစိုးရင်တခါကျမင်းမိရလားမင်းမိပါဘုရားအချိန်ကနေ့လာရင်ငါချိန်လေးသာဒီမေးပြီလားပြေးပါမဒရာရှိတယ်ရောမဒရာနဲ့လိုက်ပါအောင်လားဒီချိန်ကြမဒရာဘာပြေးလဲဆွဲရအောင်လို့ဆွဲရအောင်ဆွဲတော့ဘာပြေးမှန်းသိနေပြေးရအောင်ကြောက်ရတာဒီလိုပြောနေတာမသိဘူးလို့တခါကျတော့မမိုးနဲ့တော့မဒရာနဲ့လည်းရှာသေးတယ်မိုးလည်းမိုးရသေးတယ်တော်ပါမလားတော်ပါပါအဲဒီကဓမ္မဒီကလေးလေးကသွေးမျိုးလေးတိုက်သေးပြီးကလေးလေးပါလေးနဲ့မိုးဖွားလာခဲ့ရတာနင်းတာမဟုတ်ဘူးဒါလေးကအခုပြီနေရဘူးလားနောက်ကြောက်ကြောက်တဲ့ဆံငင်းလေးဒီသွားတဲ့ခါကျတော့မနှဖြစ်ဘူးဟုတ်ကြပါဘူးတုတ်ကြတုတ်ကြခင်ဗျားငါတို့ဘာလေးပါလဲနှိမ့်ကြလေနှိမ့်ကြပါနှိမ့်ကြရတော့တော့နှိမ့်ကြမှာနှိမ့်ကြပြရတယ်ရှင်းချင်းဒီကကျွေးမှုပွဲရှင်းနှိမ့်ကြမှာနှိမ့်ကြပြရတယ်ဟောတို့နှိမ့်ကမရတာအနှိမ့်ကမရှိလို့မရတာလားတော်ရည်ကြီးသွားပြီ။တော်ရည်ကြီးသွားပြီ။ဘုရားပွင့်လာတာဒကာရမတို့ဘုရားပြည့်တဲ့နေ့ကကြပြီးအနိစ္စစေဒုက္ခစေအနတ္တစေကုမလို့ခင်ဗျားတို့ကျွတ်တို့ကိုကုမလို့ဒီရှိကုန်မှုပဲပါလား။ဘုရားဆေးသမားကြီးကိုအနိစ္စစေဒုက္ခစေအနတ္တစေတွေယူပြီးမလာဘူးလား။ကုလိုက်ရင်ဒကာရမတွေကငိုကုန်မိုးပါလား။ကူလိုက်မိုးပါလား။ဟာဘာလို့မိုးတာတော့ဒီရှင်းနဲ့မတည့်ဘူးဗျာ။တတိယကနေဆဒုက္ခအတ္တမှာတည့်တာ။နေဆဆဲဆင်းတည့်တယ်။ဒုက္ခဆဲဆင်းတည့်ပါဗျာ။အတ္တဆဲဆင်းတည့်ပါဗျာ။ဟာရှိမှမရှိပဲ။တည့်တာလေခင်ဗျားနဲ့တည့်ဆဲရှိကုန်ရှိ။ရှိပါဗျာ။ရဲနေလား။အဲ့ဒါကဓမ္မတွေရှိတာကလောကကြီးရဲ့မသဘေသင်္ခါရအိဋ္ဌာရှိ။မှန်ပါပါဗျာ။သဘေသင်္ခါရဒုက္ခရှိ။သဘေကမာအနတ္တရှိ။ရှိကြတာပဲရှိ။ခင်ဗျားတို့ကြိုးကြည့်ရှိတဲ့ဒီထဲမှာတဖုံးမှမပါဘူး။ပါလေ။ပါလေ။ဒါကြောင့်ခင်ဗျားတို့ကိုကြိုက်တဲ့ရှင်မှာကိုတော့မယ်ဆိုပြီးနေကြတယ်နဲ့ဘုရားရှင်လူလွဲ။လွဲပါဗျာ။ဘယ်ဒီကာလဘယ်လိုနေကြကြလုံးဆိုတော့အပေလေးပါနေခဲ့ပြည့်ပြည့်ငယ်ကြပြီးတော့နေခဲ့ပါဗျာနေခဲ့ဒီဘွားတွေရှင်းပြီးတော့နေခဲ့ပါဗျာအဲ့တော့ဘာလို့ဖျားပေးတဲ့ရှင်းတယ်ကိုခင်ဗျားတို့မကြိုက်ကြနဲ့မတော့မီမတော့ပါဗျာအခုဒီမှာလေဘုန်းကြီးများတရားဓမ္မဆုံးမတွန်တင်ပြီးသစ္စာဆက်အောင်အမြဲတည်းဘုံမဟုတ်ပါဘူးခေါ်နေတာဟုတ်ပါဗျာတို့တော်တဲ့ရိစ္ဆာမတော့မီတဲ့လူတွေတခုရှိမရပါဘူးဗျာဘာဖြစ်လို့လို့ဘုရားရှင်ဗျာ။ဒီဘုန်းကြီးရှိတာဒီကားလို့ရှင်မလောက်နိုင်ကြဘူး။ကိုကျဲတယ်ရှင်မဟုတ်လို့။ဟုတ်ပါဗျာ။ရှင်းမလား။ရှင်းပါဗျာ။ဒါပြန်သူကြီးကတော့ကျွန်တော်မြကြီးကပြင်းနေမှဆန်သွားတော့သူစိတ်သူသိမ့်သွားရတယ်။ဒီမှာဝေဒနာတွေပြောရက်ကြလား။မပြောပါဘူးဗျာ။ဘုရားရှင်ရဲ့ဝေဒနာတွေပြောပါဘူးဗျာ။ဒုက္ခရောငါသာနေနေကြလေ။မပြောပါဘူးဗျာ။ဒီလိုလေးပါရောက်နေကြလေ။မပြောပါဘူးဗျာ။ဘာပြောလို့မပြောတာတော့။ရှင်းမတော့ရှင်းနေလို့ခြံရတယ်။အမတမဆိုးဘူးလားဟုတ်ပါဘူးအဲ့ဒါကြောင့်ခင်ဗျားတို့ဘုရားများပွင့်လာလို့ရှိရင်ဒီနဲ့တော်တော်ချွတ်ရခက်တယ်ဆိုတော့ပေါ်ရပါဘူးပေါ်သေးဘူးလားပေါ်ပါဘူးခင်ဗျားတို့ကကံနာသက်ပင်ဆွဲပြီးငိုဝတ်ဆင်းနေရလို့ရှိရင်ဖြင့်အတော်ကျင်းနေကျင်းပါဘူးမကျင်းရဘူးလားကျင်းပါပါဘူးမငိုရကံဒီကျင်းရတယ်ကျင်းပါဘူးငိုရတော့ဒီလိုဖြစ်နေမှာမကျင်းဘူးမကျင်းပါဘူးဆိုပြီးဒီကာလချုံမဲ့ချပြီးဒီကာလနေရပါလေတဲ့စင်စစ်ကတော့ဖြစ်တခါကျွေးသေးချာမှတ်ပါနော်အနိစ္စကိုဘယ်တော့မှအာမခုနေမှန်ပါဗျာဒုက္ခကိုဘယ်တော့မှမဟုတ်ပါဘူးအနတ္တကိုအာမခုလို့ရှိရင်သဗ္ဗေကမအနတ္တမှန်ပါဗျာအကုန်အနတ္တဖြစ်တယ်မှန်ပါဗျာဒါဖြင့်အာဟုရတရားကအနတ္တဖြစ်လို့ရှိရင်ကိုယ်ကလည်းအနတ္တ
ဥပအောင်မဆွဲတော့မှန်ပါဘူးမတန်တော့တော့လည်းသိနေမှန်ပါဘူးမြင်ဖောင်ရမှန်ပါဘူးအဲ့ဒီကိုဖောင်နဲ့ကိုတခါတဲ့နေရမယ်အလုပ်ကိုခင်ဗျားတို့ကကိုဖောင်တော့အာမကိုပဲနဲ့ကန္နာသစ်ပင်သွားဆွဲမှန်ပါဘူးရင်းနေလားကိုဖောင်နဲ့ကိုဖြစ်အောင်လုပ်အောင်လုပ်ပါဘူးသဘောပါဒါကမြေဃာမတို့အလုံးစုံကကာမတော့ဆိုတော့ဆွဲရတယ်ဘာကြောင့်လဲကာမုပါဒံလို့ခရီးကခေါ်တော့ဒိဋ္ဌိပါဒံဆိုတာငါသံဃာငါငါနေဆိုတဲ့ဒိဋ္ဌိပါဒံတော့ဆွဲဒါဒုက္ခတော့လို့ခေါ်တယ်အဲဒီကာမတော့ရရောက်ဒီပိဿသမုပ္ပါကိုကြည့်ပါလေဃာရမလေဒီထဲမှာလေကာမတော့ဆိုတာပါတယ်ပါဝယ်ကာဆိုတာအဲဒီကာမတော့ကာမကိုပို့လိုက်ဟုတ်လားကြာဒီကဥသေးတွေကတော့တောကပိရိဝမလာဘူးပါဘုရားဥသေးကြီးရတော့တောကပိရိဝညာလဲဆိုတော့ကာမသွားကဒကာဓမ္မတွေကာမဘုံကာမခန္ဓာကြီးဆွဲလိုက်ကာမခန္ဓာကြီးခင်ဗျားတို့ခန္ဓာ၅ပါးကြီးပေါ့ဗျာအဲ့ဒီခန္ဓာ၅ပါးကြီးဆွဲလိုက်တဲ့ခါကျတော့သူကအိစ္ဆဒုက္ခနတ္တမို့ဥသေးနဲ့သွားတွေ့ပါဘုရားဥသေးကာမကိုကြီးနဲ့သွားမတွေ့ဘူးဒီလိုကြာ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 ကာမသောကမပြုတ်ကြတယ်ပြုတ်ကြတယ်ဒီကနေဒီကရာဒိဋ္ဌာကဝါနေဒီကရာငါသာငါမြင်ငါမြင်ငါမြင်ဆိုပြီးဒိဋ္ဌိပါရနဲ့ဆွဲလိုက်တယ်မဆွဲလိုက်ဘူးလားဆွဲလိုက်ရဲ့ခါကြတော့ကိုပြုတ်ကြတယ်ပြုတ်ကြတော့ဘယ်လေးပါပဲသွားဘာရနာလဲဘယ်လေးပါမှကောင်းကောင်းနေရတာဦးသေးနဲ့သွားချုပ်ရေးကြီးလားမကြည့်နေဘူးကမကြည့်ရတဲ့ယူပါဟိပါကုန်တွေကိုအဝိဇ္ဇာကဝိသွဲဆွဲလိုက်ကြမှန်ပါဗျာ။ဘာဖြစ်ပြန်။ဘုရားတော်ကဦးဇင်းနဲ့တွားတယ်။မကြည့်ဘူးလား။ဘုရားတော်ကလေးစားပြီ။ခင်ဗျားတို့ကဆဲတာလား။ဒီဝင်ဦးကြီးကအလိုလိုဆဲတာလားဆိုတာကြက်ခတ်စား။ဝင်ဦးကြီးကဘယ်ဟုတ်လဲခင်ဗျားတို့ကဝင်ရောလို့တာ။မှန်ပါဗျာ။ယူကြည့်လား။မှန်ပါပါအာဇောလောက်တဲ့တဲစုမှန်ပါပါဘာလို့ဆိုတာတခုကြီးကြီးကလာဒီဝါမကြီးခဲ့ပဲကကြီးကအာဇောမြန်သိကြောက်เสียကောင်းမှန်ပါပါအာဇောကလည်းကြောက်မှန်ပါပါအာဇောလောက်တဲ့လူကဘယ်လိုပါလဲကိုယ်ပြောပါဘုရားကိုယ်ကလောက်တဲ့ကိုယ်ကိုယ်ရဲ့လားမှန်ပါပါဒီကတခါကျိုးတော့ကြီးတယ်မင်းကအာဇောမြန်ကြောက်ကြကြောက်ကြမှန်ပါဒါကြည့်တရားတော့အာဇောအမြဲကြောက်ကြလူကဘာလုပ်နေလဲတော်ကအာဇောလုပ်နေပါသမီးလေးတရားရှိခင်လိုက်ကာကာတော်ကညီလေးထောင်းလာတော့ဒိဋ္ဌာတော်ကဘယ်နဲ့လဲဘယ်လိုလုပ်ကြဝင်ရောပါလဲဒါကြည့်လူကလည်းလေကြီးမင်းရန်တော့ကိုယ့်အကိုလဲဒီကရာကိုယ့်အကိုဒီကရာဓမ္မလို့သုံးကြဘုံညာသေဘောဝင်နေတဘောကြတုံးကြဘုံညာပါလို့ရောက်တယ်လေကာမဘုံရောက်กว่าတော်ရောက်လဲဥပဘုံရောက်လဲအဥပဘုံရောက်လဲရောက်ချင်တဲ့နေရာရောက်ပြီဝဲတွေ့တာပဲသိပါပါရှင်းမလားသိပါပါအဲ့တော့ဘုရားဝင်ရောက်လို့ဒီကာလနေတော့ဒီရောက်တယ်ကလည်းလည်ရမှာပဲသိပါပါမလည်ဘူးလားသိပါပါလည်ခဲ့ပြီရှိတာတရားဓမ္မကိုဥသိင်းနဲ့တွေ့ပါမလားသိပါပါတကယ်ကျွေးရှင်းမလားရှင်းပါပါအဲ့တော့ဘုရားလာတာတော့နေတော့မှအစွဲမလို့အာသွားဖြစ်ဆွဲမလို့ဆွဲမလို့မြန်မာလူကြီးတော့ဝင်ရုပ်ဖြစ်ဝင်ရုပ်ဖြစ်တော့ကိုယ့်အကိုလက်ဒီကရာဒီဘွဲဆင်းနေပြီကိုယ့်အကိုလက်ဒီဘွဲဆင်းနေပြီဘာဘုံလက်သေးခဲ့ပြီအဲ့ဘာဘုံကောဒါမဘုံကောအပေမောင်ဟာဘုရားလက်ဒီကုန်းကြီးအကျေရဩကေလို့အားမရလို့လားဒါကမေးစစ်ရှာဒီပြန်ဥပအောင်ပါမေးစေရှင်းမလားရှင်းပါဗျာဒါပြန်အာဇဝကြောက်ရမှာလားတဲ့အာဇဝပြုလုပ်တဲ့သဘောကြီးကြောက်ရမှာရှင်းမင်းဒါပြန်အာဇဝကိုဒကာဓမ္မတွေကလှုပ်လို့ဖြစ်တယ်ဒီဝင်ရောဘယ်လိုလုပ်ကြပါလဲဒီကမဘုံဥပဘောအိပဘုံလည်းဘယ်လိုလုပ်ပါလဲဘုရားကဒီကိုဘုရား
ပြောပေါ်ပြီ။အဲမလူစားသမုတ်ပတ်ဆိုတာဖရာကဟောတာလားကိုယ်တိုင်လုပ်ကြတာ။အတော်လာပြီဒီနေ့အများကြီးတော်လာတယ်။အများကြီးတော်လာတယ်ဓမ္မလူ။ပရိစ္ဆေသမုတ်ပါဖရာကဟောရရှာတာ။အလုသမားကဓမ္မလူ။မှန်ပါဗျာ။ဖရာကဟောရတာဗျာ။အလုသမားကဟောရတာဗျာ။ရှင်းမလား။သမုပ္ပါအဆုံးကြီးလိုက်တော့ကိုဒုက္ခခန္ဓာကဆိုတဲ့ဦးသေးပဲသွားတွေ့ပါဘုရားအဲ့ဒါလောက်ရှင်ရလောက်ကြဝင်ရုံနော်ဝင်ရောကလောက်မယ်ဆိုလို့ရှင်တောက်တွေပေါ်တော့မယ်တောက်ပေါ်လို့ရှင်သမုပ္ပါဝင်နေတဲ့ဦးသေးကတော့တွေ့ရမယ်ဆိုတာသိကြပါလားဒါဖြင့်တခါကျေးဇူးပြောင်းကြအောင်လို့မှန်ပါဘုရားအဆွဲမလွယ်ဘူးမှန်ပါဘုရားဘာရည်ကြီးပါလိမ့်အစွဲမလို့သိရကြည့်ပါလေကိုယ်ကတဏှာရေတွေမျောလာတဲ့ပုဂ္ဂိုလ်မှန်ပါပါတဏှာရေတွေမျောလာတဲ့ပုဂ္ဂိုလ်ဆိုတော့ရောက်ရမှာသူကလည်းအမောဆိုင်နေတော့ကိလေသာကအငတ်မပြေတော့ဆွမ်းပြီဆိုရဆွမ်းမှန်ပါပါဒါလေးကြောင့်ဆွမ်းရလာပဲခုခင်ဖို့ဖြစ်လာတာပဲသမီးကြီးကြောင့်ဆွမ်းရလာခင်ဖို့ဖြစ်လာပဲအဲဒီတော့အဲ့ဒီကြီးတဲ့ပုဂ္ဂိုလ်မိမိကြီးကလေးဆွမ်းရလာတယ်တော့အဲဒါလေးကခင်ဗျားတို့အညွန်လေးရင်းချင်တယ်။ဘုရားငွေဘယ်နဲ့ဆိုင်လဲ။အင်းကျင်းဒီညွန်လေးရင်းချင်တော့ခက်ပါအညွန်လေးကတလူလူနေရမဟုတ်ဘူးပြတော်ကြပြုတ်ပြုတ်ကြတာ။ရင်းနေကလားအညွန်လေးကတလူလူနေကလား။မင်းပါဘုရား။ဘုရားကခန္ဓာလေးလုံး။မင်းကခန္ဓာလေးကိုပြုတ်ပြုတ်ကြနေကကလေးမသာလေးကမနှဲလာပါဘူး။ဒုက္ခကတော့ဖြစ်တာမရှင်ဘူးလို့ဒီလိုခြင်းလို့မရဘူး။အကုန်ဒီဘဝဝင်မဲ့လူကြီးပဲ။ရှင်းမလား။ဒါနဲ့ဒီလိုဘဝကိုဒီကဓမ္မလို့အစွဲလို့တဲ့ပုဂ္ဂိုလ်မှတွေ့ရတာ။အစွဲလို့တဲ့ပုဂ္ဂိုလ်မှဒါဖြင့်ဒီကရှိမှကိုယ်ခန္ဓာလည်းအနတ္တရှိပါ။သဘောကျ။ဒီဘဝခန္ဓာလေးကိုဒီဘဝခန္ဓာလည်းအနတ္တကိုယ်ခန္ဓာမဆွဲတဲ့ပုဂ္ဂိုလ်ကြတော့ဥပအောင်ကြီးမဲ့ခင်ဖောင်ဖြစ်မဆွဲတဲ့ပုဂ္ဂိုလ်မှာမဲ့ခင်ဖောင်ဖြစ်ဆွဲတဲ့ပုဂ္ဂိုလ်ကြတော့ပြည်ပြီးမြုပ်မြုပ်ဘူးလားဒါဖြင့်တရားကျေဖောင်ကြိုက်သလားမြုပ်ကြကြိုက်သလားအချက်ကတော့ဒူဒီတရားပွဲကနေဒူပါလေအိမ်ကျမှတစ်မျိုးစီဖြစ်ကုန်အတော်ဆိုးတာအင်းကျားကလူကြီးဖြစ်ကုန်တာဘုန်းကြီးကဟောတာတော့ဟောတာပဲဆိုလို့ရှိရင်ရှေ့တော့ကောင်းတော့မှာမဟုတ်ပါဘူးရှေ့တော့ကောင်းမှာအကောင်းကြီးကစကားလာရဲ့မုတေလေးကဒီတိုင်းကြရာကိုဩဘုန်းကြီးကဆုံးမရှာတယ်အင်းဆုံးမရှာတယ်ဆိုရင်ဘုန်းကြီးမကြိုက်တော့ဘူးမကြိုက်တော့ဘူးဆုံးမရှာတယ်ဆိုသူရှေ့ရှာရှည်ရဲ့အမှားကြီးလာတော့မယ်ဆုံးမပင်ဆုံးမနားတော့လေဒီကိုက်လာတာကိုဒီမလာဘူးလားအဲ့တော့လူစရာသိခဲ့တယ်။ဟောဒီကလက်တော်ကြတယ်။ဘာလို့မကင်းတရားကသိညာလဲ။ဆော့ဘောကမကင်းတရားသိညာလဲဆိုတော့ကြောပါတော့။ဘုရားကငိုရင်းချရမယ်။မှန်ပါဘူး။ဆော့ရောရင်းပြေကြပြေကြငိုရင်းချရမယ်ဆိုတော့ဓမ္မတွေသိကြပါလား။ပြီးတော့ခင်ဗျားတို့ကကျောင်းဝလူပြေမှာလူရလည်းဖြစ်တော့ဘူးတဲ့မြေကြီးကြီးငယ်ကြမှာအကျောက်ဆုံးအမှန်တကယ်မြေရံတို့ပါဘာရင်ဘယ်လိုကြီးပါလဲတခါကြီးအဲသူကလည်းမြေကြီးငယ်ကြမှာလုံးကြီးဆွဲတာပြီးတော့သူကအကျောက်ဆုံးဒါကြောင့်ဘယ်ရောက်တွေ့တယ်ဆူတောင်းကမြေကြီးငယ်မကြရရစီပေတောင်မင်းမင်းချက်ချက်ခိုင်လေးစီပြရစီဟုတ်ဆွဲထားတဲ့အနိစ္စလေးတို့ကြမှာလေးအဲ့တော့ဘုရားတော်ဆုမတောင်းနဲ့ဒကာရမတို့ခင်ဗျားတို့ဆွဲတာထုတ်ပလိုက်အဲ့တော့မင်းကြီးကမကြရဘူးရိမ့်နေလားအဲ့တော့ခင်ဗျားတို့ကရေးရှိကြလဲမပေးနိုင်တဲ့ဆုသွားတော့တောင်းတောင်းပါဒီကပြောတာကိုဆရာသမားပြောတာဘုရားဟောတာပါအဲ့တော့ယုံကြည်ကြပြီဘုရုမဒီကရှိမဆွဲတော့ဘူးကောင်းကားလေးငါရနေဆိုတော့ဒီငါရလုကသဗ္ဗေမာနတ္တနဲ့ရှုနေမယ်ရှုနေပြီကိုမကံပေါင်းတဲ့ကိုနိဗ္ဗာန်ဆန်တော့မယ်ဒီလိုရဲတဲ့နေ့တွေကကြာမလုံလေးဘူးလား
တတ်တယ်နော်ဘဝရဲ့အင်းကြတာဟုတ်ပြီဒါဒီမှာအကောင်းပေါ်ကြအိမ်မှာယူကြအင်းကြတာအမှန်ဆုံးတော့ဒီကဓမ္မတော်သဘောပါကြဒါနဲ့ဒါချင်းတခိုက်ကျပြင်စင်ပေးမဲ့ဆရာသမားလည်းရှိပါတယ်ခင်ဗျားတို့ကပြင်သာစင်သာတော့မျက်ရည်တိတ်တဲ့အလုပ်ကိုဖြင့်ရဲ့ကြီးငယ်ကြမှာကြောက်ရွံ့မှန်တော့ဒီအစွဲကိုဖြုတ်လိုက်လို့ရှင်ဥပအောင်ကိစ္စပြီးပြုတ်ကြရဲ့ထုံးညာရှိတဲ့ကိုကမှမစွဲရဲ့ရဲ့တမျိုးလုံးကူမှမှကတ်တဲ့သွားတယ်ဒီကရွယ်ကိုနဲ့မဆိုင်ဘူးလေဆောမှမစွဲရဲ့သဘောကျကိုကလည်းဒီကရဝေဒနာနှိမ့်ဆက်ပြီးဒီကလာအနတ္တတွေပြားဟုတ်သူရာမကိုဘူးဆိုတော့သူ့တက်ကတုံလုံးချုပ်ချာရဲ့မဟုတ်ပါဘူး။မဟုတ်ရမရ။အလုံးစုံမဟုတ်ရင်မမရဘူး။မှန်ပါဗျာ။သဘောပါ။ဒါဖြင့်မဟုတ်ရင်မပဲဃာရမတို့အစွဲကိုရက်တဲ့နဲ့မှန်ပါဗျာ။မဟုတ်ရင်မတပါအစွဲရက်တဲ့ပါဗျာ။ရှင်းမလား။အခုတော့ဃာရမတွေကအိမ်မှာဘာလုပ်ကြုံလို့ဒီကရှင်ပဲလို့ရှင်းရင်တပည့်တို့ဆွဲတော့ဆွဲရရဝင်ရိုးကြီးတော့လုတ်ပြီးပြီမှန်ပါဗျာဒါလေးဆွဲသမီးလေးဆွဲမီးလေးဆွဲပစ္စည်းလေးဆွဲမှန်ပါဗျာဒါဘာလုပ်ကြလဲဝင်ရိုးကြီးတော့ဘာတော့ဝင်ရိုးလုတ်မှန်ပါဗျာဒီဝင်ရိုးကြီးတော့အခုပြီးနေပြီပြီးပါဗျာဓာတ်တရားအောင်မှန်ပါဗျာဘာမှလဲရမှာမဟုတ်ဘူးဓာတ်တော့တဲ့အခါကျတော့အင်းတခါတည်းကျတယ်လေဘုံဘွားရောက်စေရတဲ့ကုသိုလ်ရဲ့ရောက်လိုက်ဘာသာဒီတော့တက်လိုက်တာပါဘုရားကြာတရားဝင်ကြတော့အနာပံရဲလို့လိုက်တော့ဒီတော့တက်ကြာပါဘုရားတပည့်ကြာဒီဘာဤသာကောင်းမှာဒီတော့တွေတော့မတက်လိုက်ဘူးလားတက်ပါဘုရားတရားဒီကြတော့အဲလူကခိုင်းရတယ်အခြေကမလားအနေကမလားကာလတွေကလည်းမကောင်းတော့ညှိနေတဲ့ခါကျဒီတော့တက်ဘုရားမြင်းမိကလားအဲအိမ်မှာပါလို့ကြာတော့နေတော့ဒေါက်တာပြန်ပြီဘာပါပြီးလို့ဒေါက်တာတာလဲမယူဘူးဘာလဲကမ္မခေလေးကျန်တော့တယ်ရှင်ပြီလားအဲကမ္မခေလေးကျန်တော့တယ်ဆိုတော့ရင်းရင်းနဲ့ဥသူကျန်တော့တယ်ပြောတာရင်းပြီလားဒါပြန်အိမ်မှာလည်းဓမ္မတွေဆွဲလန်းတာကဝင်ယူရင်းယူတာကဒေါက်တာဆွဲလန်းတာကကိုယ်ကြီးကြီးကြီးဆိုင်ကြံတော့ပေးကံပြီးမကင်းရရင်းနဲ့ပေးနေကြတယ်ကပါလေ။ဒေါက်တာတားဆိုတော့တခါကျွေးဘာကြံသေး။ဗမာကျွေးကြံသေးတယ်။လေးမျိုးလား။အင်းဒေါက်တာရန်ဒေါက်တာပြီးလို့ရှိရင်ဗမာကျွေးတတ်တော့မှာပဲ။ဒါလို့ရှိရင်ဖြင့်ဘယ်သွားသွားခင်ဗျားတို့ပါကြီး။အောက်လက်ရဲ့ဦးသေးပဲ။အထက်လက်လည်းဦးသေးပါ။ဒေးလက်လည်းဦးသေးပါ။ဒီလိုလေဒီစွာန်းတာကဒကာဓမ္မတို့ဝင်ရူလို့ပြောလိုက်ပါဘုရားသဘောကျလားကျပါပါဘုရားခင်ဗျားတို့ဉာဏ်မောက်ကနေဒီကလာအင်းဉာဏ်မောက်ကနေမြင်လို့သဘောမကျဘူးမြင်လို့သဘောမကျတဲ့အခါကျတော့အကုသိုလ်ထောက်တယ်အပေထောက်တယ်တတ်လိုက်ဘုရားမြင်လို့သဘောကျတယ်နော်ဒီထောက်တယ်တတ်လိုက်ဘုရားဒါဖြင့်ဒွါရ6ပောက်ကဘာတွေလုပ်နေတယ်လဲဆိုထောက်တယ်လုပ်နေတယ်ဘုရားရင်းနေတယ်ဒီဓာရာ6ပောက်ကနေလဲဆွဲလာနေရတာဝင်လို့ဘာသာသမီးနဲ့ဆွေးနေနေနဲ့ရှိရခင်ငယ်ကျန်နေတာကဝင်လို့ဘူးလို့လူတန်ဘိကံဘိကရာနေတာလူတန်ဘိကံနေတာကသူ့မဖိနေငါမဖိနေအာသူတို့ကခိုးရတယ်ဝတ်တယ်ဆင်းချက်လက်မချတွေကထုတ်တတ်ရင်းနေပါလားဒါဖြင့်ဒီကကျေကိုယ်တော်လုံးပြန်လာတော့တောက်တတ်တယ်။ဆင်းမရလည်းမရနေပြန်တော့ဘူး။တောက်တတ်တယ်ဆိုတော့ဒီအရမ်းကတော့ကာမသွားမယ်၊ယူပသွားမယ်၊အာယူပသွားမယ်၊အပေသွားမယ်ဆိုတော့တောက်တည်တတ်တယ်။သွားခြင်းအကျွာကမ္ဘာခွေကျော်နေရင်ဦးတည်မှလမ်းဆုံး။အဘောကျ။ဘယ်လမ်းဆုံးမယ်ဆို။ဒါဖြင့်တခါကျွဲအခုပြောပြပါလေ။မမကြရဲမှတ်ပါတော့ဝင်လို့မလုပ်ရင်ပြီးတာဘာလို့ဆိုရဝင်လို့မလုပ်လို့ရှင်ဓာတ်ဆိုင်ဆိုင်နေရာမရှိမရှိပါဘူးဓာတ်ဆိုင်ဆိုင်နေရာမရှိရင်ကမ္မခေကြီးဘုရုသွားပြီးသူအကြက်မရှိပါဘူးဘုရုမကြက်ဆရာမရှိဘူးဆိုတာပေါ်ကြဘာလဲဒါဖြင့်ဒီကရမတော့ဝင်လို့ကြောက်အောင်လုပ်ပါဘုရုရ
ဖြစ်တဲ့ဘုရားသခင်ကိုယ်တော်များဤသွားရလမ်းဖြစ်တဲ့နိဗ္ဗာန်ရောက်ပါ။အဘောကြီးရောင်းနေနေဒီရင်တော်